အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel လေးမှာကြိုဆိုပါရစေဒီနေ့မှာဆိုလို့ရှိရင်တော့ Thomas 9ရဲ့တရုတ် fighter နဲ့နိုင်ပွဲတစ်ပွဲနဲ့အတူပွဲပြီး interview ကိုကျွန်တော်နဲ့အတူတူကြည့်ရှုအားပေးကြအောင်ပါခင်ဗျာဒီပွဲမှာဆိုလို့ရှိရင်တော့ Thomas 9အနေနဲ့တရုတ် fighter ကိုအကောင်းဆုံးရင်ဆိုင်ရှင်းပြသွားပြီးတော့နိုင်ပွဲတစ်ပွဲရရှိခဲ့ပြီးပွဲပြီး interview လေးလည်းနိုင်ပွဲကြည့်ပြီးဆက်လက်ကြည့်ရှုအားပေးကြအောင်ဗျာ round 1စပါခင်ဗျာCongratulations ပါ Thomas 9ခင်ဗျာကိုဆိုလို့ကျွန်တော် Thomas 9ပွဲပြီး interview ကိုကျွန်တော်နဲ့အတူတူဆက်လက်ကြည့်ရှုအားပေးကြအောင်ပါခင်ဗျာအခုအကိုတို့လည်းတွေ့ရတာပဲဒါကြီးရဲ့အားလုံးဆုံးဖြတ်ကျွန်တော်အနိုင်ပေးတော့ကျွန်တော်အရင်ပြော့တော့เนาะကျွန်တော်လည်းနိုင်တယ်အဲ့ပွဲရတယ်ဒီရက်သွားတယ်ကွာဘယ်လိုလဲပြည့်ပြဖြစ်သွားတော့ဆိုပြောမယ်နိုင်ကျွန်တော်ပထမကြည့်မှာကျွန်တော်ဟိုလေသူထိုးတဲ့အချိန်မှာကျွန်တော်ကဘိုင်ကိုကန်လာတဲ့အချိန်မှာသူညက်လည်းမသိပါဘူးဒါပေမဲ့ဒါကြီးရဲ့သူစစ်ချက်ဒါကြီးအားလုံးရဲ့စစ်ချက်တွေပဲရှိတယ်ဒါကြီးအားလုံးကစစ်ချက်မှာတော့စစ်ချက်ကြောက်တယ်ပြန်ထိုးလို့ရတယ်ပြန်ထိုးလို့ရတော့ပေါ့တစ်ဖက်ကလာမှလည်းတော့ပြီးတော့သူရဲ့ညီကြားနဲ့ညီကြားနဲ့ကျွန်တော်ဘိုးတော်ကျွန်တော်ရတာပဲပြောဒါကြီးပြောဒါကြီးရတယ်ငါတို့စစ်ချက်နဲ့ရထိုးလို့ရပါတော့ထိုးလို့ရတော့လို့ပြန်ထိုးလို့ရတော့သူကမထိုးဘူးပြောရတာဒါကြီးကြီးပုံနာများလို့က
ဟုတ်တာ ဒီကြားလိုက် ကြားလိုက်တာမဟုတ်လဲဒါဒီဟိုပို့လာလဲပြောပြတယ်တို့ကဒီလိုမျိုးချင်းချင်းကြရပို့ရတာနောက်ပြီးတော့အဲခုံတိုင်းအလောကလည်းပို့ရတာဒီရဲ့ပြည့်တို့ကပို့ပြီးဆိုတော့အဲ့လိုမျိုးပြော နိုင်တော့တယ်တိတ်တယ်မကောင်းဟုတ်ကျွန်တော်ကဖတ်လာတယ်ကျွန်တော်ကိုရေဖိုက်တာလည်းတော့သူကဖိုက်လက်တီတောင်းတော့ပေါ့မှာသူ့အမှန်မှလက်တီမရှိဘူးတင်ကျွန်တော်ရဲ့ကျွန်တော်ကိုဆုံးပြရတာပြောရတာသူရဲ့အမှားကစောက်ကြည့်တော့ကောင်းတာနဲ့ကြည့်ကျွန်တော်ဒုတိယကြည့်မှာကျွန်တော်ရဲ့တက်နဲ့ကျွန်တော်ကိုပြောရတာဘိုင်ရကန်တော့ကန်တော့လည်းရှင်းဖို့အမှားကြည့်မှာပြောအားရှိတယ်ပြောအားရှိတယ်ကျွန်တော်အရှင်းပေးမယ်ကျွန်တော်ကျွန်တော်လည်းသူတို့ညာနဲ့သူတို့ညာညာတောင်းမှမယ်ဒါပေမဲ့သူတို့ကပြောတာတန်ကြီးတွေကဘာမှမဖြစ်ဘူးဆိုတော့သူပဲမထိုးတော့ဘူးတန်ကြီးတွေခုံလိုက်သူတို့တဲ့သူတို့ညာတွေကျွန်တော်မှလည်းဘာမှမတောင်းဘူးကျွန်တော်လည်းဒီလိုအားလုံးစတဲ့သူတွေဒါပေမဲ့ကျွန်တော်နားအဲ့တော့ဘယ်လိုပဲပြောသမင်းနိုင်နေဒီပွဲစဉ်မှာဒီဦးနဲ့ပေါ့နော်ပွဲလဲတစ်နေ့တော့ဝေးသွားတယ်ပေါ့နော်တို့ပြင်လူရအနိုင်ရတဲ့အတွက်တော့ဒီခံစားရတယ်ဒီကတည်းကကျွန်တော်ရန်ဝမ်းတာပါကျွန်တော်ကိုကျွန်တော်လည်းရုံရှိတယ်အကောင်းဆုံးခံနေကြတာကျွန်တော်ရဲ့ရုံဒီနေ့တော့ရှိတယ်နောက်တော့ဒီပွဲစဉ်ကကြံဖက်စသိရတဲ့အချိန်ပေါ့နော်ပြင်ဆင်ချိန်အရဘယ်နှစ်ရက်လောက်ရခဲ့တယ်လဲခုအတွက်ဒါအကောင်းဆုံးအနေထားထိဒီပြင်ဆင်နိုင်ခဲ့တယ်လားဒါကြောင့်ကျွန်တော်ပွဲပြီးတဲ့ဟုတ်ဘောလာတော့ရမြောင်းနေမှာဘောလာဒီပွဲဒီဖိုက်တာနဲ့ပွဲတဲ့တာပေါ့သူဘောလာမှာဆိုရကိုကျွန်တော်လည်းဝမ်းပွဲမြတ်ဟိုကကြာကျွန်တော်အရင်ပြောထိုးမှာကျွန်တော်ဥပုသ်ဆောက်ရဲဥပုသ်ဆောက်မှလည်းကျွန်တော်လေ့ကျင့်တယ်လို့ရကြပါအဲ့တော့ဒီပွဲစဉ်မှာပေါ့နော်ဒီတပွဲလုံးမှာကျွန်တော်ဘယ်လိုမျိုးပုံစံမျိုးနဲ့ဒီချင်းကပ်မယ်ဆိုပြီးတော့စဉ်းစားခဲ့တဲ့အပိုင်းတွေရှိသလားကျွန်တော်ကဒီပွဲကိုကောင်တာအနေနဲ့ဆော့ပါဘူးဟုတ်ကဲ့ဒါပေမဲ့ပထမချိန်မှာဒီနားမရှင်းထိုးခြင်းဟုတ်ကဲ့လက်တီပါဝါရှိတဲ့အချိန်ကျွန်တော်လက်တီပါဝါဒီလက်ပါဝါရှိတဲ့အချိန်မရှင်းထိုးခြင်းနော်ရှင်းထိုးလို့မတော်စားဖိမိသွားရင်မက်ဆီနေပါလေဒီကမှတော့အဲ့လိုကြောက်လို့ကျွန်တော်ကကောင်တာအနေနဲ့ဆော့တယ်သူရဲ့အမားကွာတွေကိုကျွန်တော်ကြည့်နေလို့ကျွန်တော်ကြည့်နေတာပါကျွန်တော်ကိုယ်တော်ပြောတာဟုတ်ကဲ့အဲ့တော့ game plan ရဒီအမှတ်နဲ့နိုင်ဖို့ဥတည်မယ်ဟုတ်တယ်အရန်ကောင်းတဲ့လည်းယုံကြည်တယ်ဟုတ်ကဲ့အရန်ကောင်းတဲ့game plan တစ်ခုလို့ပြောလို့ရတယ်နော်အဲ့တော့ဒီနေ့ဒီပွဲတွင်းပထမချီထုတ်သွားခဲ့တဲ့အနေအထားမှာဒီ chicken လေးတော်တော်လေးကောင်းတာမျိုးတွေ့ခဲ့တယ်ပေါ့နော်အဲ့တော့ဒီ chicken ဘိုင်းနဲ့တိုင်ဖက်ကိုအဓိကဒီပွဲကိုချင်းကပ်ပြီးတော့မှကစားသွားမယ်ဆိုပြီးတော့မှပွဲမတိုင်ခင်နဲ့ဆုံးဖြတ်ခဲ့တာလားဘယ်လိုအနေအထားရှိလဲဒါကျွန်တော်ကိုတော်တော်မင်းရဲ့သူရဲ့သူတို့ဖြတ်တန်းလာတဲ့အတွေ့အကြုံနဲ့သူတို့ဖြစ်လာတဲ့ချန်ပီယံရဲ့အတွေ့အကြုံကိုပြောရမှာဟုတ်တော့ဟိုဆရာပေါင်းသူတို့ဖြတ်တန်းလာတဲ့အတွေ့အကြုံနဲ့ကျွန်တော်ကိုဆော့တော့တယ်ဒီကတော့သူတို့ကျွန်တော်ကိုပြောလဲဒါဒီ balance ပဲဟုတ်ကဲ့အဲ့တော့ဒီပြိုင်ဖက်ကပြောမှဆိုဒီနေ့ကစားတော့တဲ့အနေထားဆိုတော့ chicken တိတ်တော့မတုံးလိုက်ပါဘူးလက်တီပိုင်းကတော့သမင်းနိုင်နေတဲ့တတိထားပြီးတော့မှကစားနေတာမျိုးလေးတွေ့တယ်အဲ့တော့ဒီပြိုင်ဖက်ရဲ့ဒီစွမ်းဆောင်ရည်ပထမချီကစားတော့စွမ်းဆောင်ရည်အနေထားရဘယ်လိုမျိုးမှတ်ချက်ပေးချင်တယ်လဲပြိုင်ဖက်ရဲ့အနေထားကိုပြိုင်ဖက်ကစားသမားကသူကဒီပေါင်းတင်ညာလာတဲ့ကစားသမားဆိုတော့လက်တီပိုင်းအရင်အားကောင်းကျွန်တော်တို့နဲ့ဆိုင်တနစ်ပူကြတယ်လို့ပြောလို့ရတယ်ဟုတ်ကဲ့အဲ့ဒါကိုကျွန်တော်ကပြောရမယ်ဒီပေါင်းညာလာတဲ့လက်တီအားကောင်းတဲ့ကစားသမားတယောက်ကိုကျွန်တော်မရှင်းဘူးကြည့်ဟုတ်ကဲ့သူရဲ့လက်တီအားကောင်းတဲ့ပွဲတွေအနိုင်ဆိုတဲ့ပွဲတွေလက်တီနဲ့ပဲအနိုင်ဆိုတာဆိုတော့သူ့ကိုကျွန်တော်လက်တီကောင်းတာပေါ့နော်ဒီကစားသမားကောင်းတယောက်ဟုတ်ကဲ့နောက်ပွဲစဉ်မှာလေအခုအနေနဲ့ဝမ်းမှာဘသူ့ကိုထိုးရှင်တယ်လေထိုးရှင်တဲ့ဖိုက်တာရှိသလား
အဲ့လိုမျိုးတော့နာမည်တိုက်ကြတော့မပြောချင်တော့ ဟုတ်ကဲ့ ကျွန်တော်လည်းအခုပဲစူးစမ်းနေတဲ့ကိစ္စမှာတော့ကျွန်တော်ရဲ့ဝိတ်တန်တူဆိုတော့ဖြစ်ပါတော့ကျွန်တော်ပြန်ရတဲ့ပြီးတော့ကြားရမှာနော် โอเคထုံးမင်းနိုင်ရဲ့ဒီ1 championship မှတ်တမ်းကြည့်လိုက်မယ်နော်နှစ်ပွဲဆက်တိုက်ရှုံးတာမျိုးမရှိဘူးတပွဲနိုင်တပွဲရှုံးတော့အဲ့တော့နောက်လာမယ့်ပွဲစဉ်မှာအဲ့လိုမျိုးဒီဆက်တိုက်နိုင်ဖို့အတွက်ဒါဘယ်လောက်ထိယုံကြည်မှုရှိတယ်ဒီတက်တယ် ကျွန်တော်အခုလက်ရှိအနေထားကျွန်တော်သွားပါပြီးတော့လည်းပြောလာမဟုတ်ပါဘူးကျွန်တော်လက်ရှိကျွန်တော်ရဲ့အနေထားတရားရကလုံးကျွန်တော်ရုပ်ရှင်ရှိတယ် ဟုတ်ကဲ့အဲ့တော့နောက်ဆုံးနေဒါပရိသတ်တွေဒါကြည့်ရှုနေတဲ့ပရိသတ်တွေကိုဒါပါတို့ပြီး ဒီရှင်နဲ့မြန်မာပြည်သားတွေအားလုံးလည်းကျွန်တော်ဒီနေ့ညကျွန်တော်လည်းကျွန်တော်ပွဲကောင်းလည်းနိုင်မယ်ဆိုတော့ကျွန်တော်ယုံကြည်တယ်နော်ဒီတော့ကျွန်တော်လည်းနိုင်အားပေးနေတဲ့ပြည်သားတွေစိတ်ပြသွားတဲ့ပြည်သားတွေရှိတယ်အောက်မှာလည်းရနာပေးတာပုံရနာပေးနိုင်လို့လည်းကျွန်တော်ကျေးဇူးတင်တယ်အခုသူတို့နိုင်ပွဲကတော့ကျွန်တော်တန်ကြီးများရဲ့ဆုံးဖြတ်ချက်နဲ့နိုင်တယ်ဆိုတော့ကျွန်တော်ဘာမှတော့ပြောကြသေးဘူးရှိရနော်အားလုံးပေါင်းပါတယ် ဟုတ်ကဲ့အခုဆိုလို့ရှိရင်တော့ကျွန်တော်တို့ဒီထုံးမင်းနိုင်တဲ့ဒီပွဲတရုတ်ဖိုက်တာတို့ရဲ့ပွဲကောင်းတဲ့ပွဲနဲ့အတူထုံးမင်းနိုင်ရဲ့နိုင်ပွဲနဲ့နိုင်ပွဲပြီးပွဲပြီးအင်တာဗျူးကိုကျွန်တော်နဲ့အတူတူကြည့်ရှုအပေးကြရတာလည်းဖြစ်ပါတယ်ခင်ဗျကျွန်တော်ရဲ့ channel လေးမှာလည်းနောက်ထပ်စီစဉ်ကောင်းများစွာတင်ဆက်ပေးမှာဖြစ်တဲ့အတွက်ကြောင့်ဗီဒီယိုတင်နိုင်တဲ့အောင်ဗီဒီယိုလေးအောက်မှာရှိတဲ့ like subscribe နဲ့ subscribe button ရဲ့ဘေးကခေါင်းလုံးပုံလေးကိုနှိပ်ထားပြီးတော့နောက်ထပ်စီစဉ်ကောင်းများစွာကိုဆောင်ရွက်ကြည့်ရှုအားပေးကြဖို့လည်းအထူးပဲမေတ္တာရပ်ခံပါတယ်ခင်ဗျာ